မင်္ဂလာပါရှင်စပုတ်ဗီဒီယိုမြန်မာရဲ့ breaking news စီစဉ်ကနေကြိုဆိုလိုက်ပါရစေဒီကနေ့2023ခုနှစ်ဒီဇင်ဘာလတရက်နေ့ရန်ကုန်မြို့မှာရေစခန်းကိုပြင်းအားမြင့်အဝေးထိန်းမှိုင်းဖြင့်တိုက်ခိုက်မှုရှဲများထိခိုက်သေးဆုံးမှု၄နိုင်နေဆိုတဲ့ breaking news ကိုတင်ဆက်ပေးကြပါမယ် ရန်ကုန်မြို့ရန်ကင်းမြို့နယ်ရန်ကင်းမြို့မှရဲစခန်းကိုပြင်းအားမြင့်အဝေးထိန်းမှိုင်းဖြင့်တိုက်ခိုက်ခဲ့ရမှာရဲနှစ်ဦးမှသုံးဦးအထိသေဆုံးထိခိုက်မှုရှိနိုင်ကြောင်းရန်ကုန်အာမေတပ်ဖွဲ့မှတာဝန်ရှိသူတို့ကပြောပြခဲ့ပါတယ်။ဒီဇင်ဘာလတရက်နေ့ည9:00ခွဲဝန်းကျင်ကရန်ကင်းမြို့နယ်မြို့မှရဲစခန်းရှိဘန်ကာနှစ်ခုကိုရန်ကုန်တိုင်းအနောက်ပိုင်းခရိုင်ပကဖနဲ့ရန်ကုန်အာမေဝိုင်
ူမဟုတ်၃ယောက်ထိဆုံးနိုင်ပြီးထိခိုက်မှုများပြားနိုင်ပါတယ်။ကျွန်တော်တို့မြို့ပြစစ်ဆင်ရေးကိုပြောထားတဲ့အတိုင်းအရှိန်မြင့်တင်ဆောင်ရွက်နေကြပါတယ်။အခုမြတိုက်ခိုက်မှုကလည်းပြင်းအမြင့်မိုင်းဖြစ်လို့ထိခိုက်မှုကထင်ထားတာထက်ပိုမိုပွဲရှိနိုင်ပါတယ်။ဆိုပြီးရန်ကုန်အနောက်ပိုင်းခရိုင်ပကဖတာဝန်ရှိသူတဦးကပြောပြပါရယ်ထိုဖောက်ခွဲမှုအသံများကိုကျင်းမြင့်နိုင်တပတ်ကန်းထိကျေလောင်စွာကြားရကြောင်းသိရှိရပါရယ်ကျွန်တော်တို့ပကဖတွေကရန်ကုန်မြို့ရဲမှာအလုပ်တွေအများကြီးဆက်လုပ်တော့မှာမို့ပြည်သူတွေအနေနဲ့အကြံဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နေရာများကိုဝေးဝေးရှောင်ရှားကြပါရန်ထပ်မံအသိပေးလိုပါရယ်ကျွန်တော်တို့ဟာမိဖက်အဖွဲ့အစည်းတွေနဲ့လည်းတက်ညီလက်ညီပူးပေါင်းပြီးရန်ကုန်မှာရန်တွေကုန်သွားတဲ့အထိတော်လန်တိုက်ထုတ်သွားမှာပါလို့ရန်ကုန်တိုင်းပကဖပြောရေးဆိုခွင့်ရှိသူတိုင်းထုတာဝန်ခံကိုမင်းရန်နိုင်ကပြောပြပါရယ်ပြည်သူကိုအမျိုးမျိုးဖိနှိပ်အနိုင်ချစ်နေတဲ့ဌာနများအားလုံးကိုထိထိရောက်ရောက်တိုက်ခိုက်သွားမည်ဖြစ်ပြီးနောက်ထပ်ပြစ်မှတ်အကြီးများကိုလည်းဆက်လက်တိုက်ခိုက်ချိန်မုံသွားမည်ဖြစ်ကြောင်းမိဘပြည်သူများအနေဖြင့်အကြံဖက်စစ်ကောင်စီနဲ့ပတ်သက်တဲ့နေရာများကိုဝေးဝေးနေထိုင်ပေးကြပါရန်မေတ္တာရက်ခံထားပါရယ်ရှင် SPDF မြန်မာရဲ့ Breaking News များကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်မကတော့သတင်းတင်ဆက်သူနော်ရင်မွေးဖြစ်ပါတယ်ရှင်။